ကျမတို့လောကမှာသက်ရှင်နေတာမှာကျမတို့မိတ်ဆွေတွေကကြားရင်အောင်မှုရွှေတွေမွေးရင်ဖြစ်နေတယ်ဒါပေမဲ့ကျမတို့အတွက်အကောင်းဆုံးမိတ်ဆွေရောဒီလောကမှာပဲဖြစ်ဖြစ်ကျမတို့ကောင်းဆုံးပို့ဆောင်ပေးနိုင်အကောင်းဆုံးခွန်အားပေးနိုင်ကောင်းဆုံးဖြစ်စေခြင်းဖြစ်ပါတယ်ဒီချင်းလေးအဖြစ်ဒီမှာရှိတဲ့လူတွေရောနောက်ကဘေးတို့ရောနောက်ကိုဒီချင်းလေးအဖြစ်ခွန်အားပေးကြပါမယ် Thank you.
့ဆိုတာကျင်းဖို့ရေးချင်လို့ပါလို့အချင်းနဲ့များပြင်ပါတော့အဲ့ဒါချင်းရဲ့တကယ်တိတ်ကတတ်တူချင်းမလာတော့အချစ်ချင်းလာတော့ဆက်တော့ကျင်းနေပါတော့တတ်ချင်းရပါတော့တိရဆုံးဖြစ်တယ်သူကကျတော့ဟိုခရီးရမှာပေးရတယ်ဒီတိရပြောင်းပါตัวแล้วก็ทําไม่ค่อยได้ก็เลยยอมตัวอ่ะซะแล้วก็ไม่รู้ตะเกเรามาที่ชื่อของยีดาเนี่ยบอสเปอร์ตัวสุดยีดาแล้วแต่แม้ไม่ต้องชิดแต่ครั้งเดียวเนี่ยทุ้งนี้โลไลฟ์โชว์เปลี่ยนโลแต่คําตัวทุ้งนี้โอ้งชูนี่ดีโอ้งชูนี่ดีแล้วตัวนี้ชื่อเนี่ยสุดแล้วก็แล้วแล้วซ้อมขึ้นเนี่ยก็ยีแก่อ่ะหมดที่ก็พยายามชี้ความโหยีอ่ะหมดเนาะแล้วซาดานึกตะคู่ๆก็เปลี่ยนได้ด้วยแล้วซ้อมยุบขึ้นอ่ะก็เปลี่ยนโลไลฟ์โหဒီကတော့တီးဆရာရဲ့ငူရင်းရေးချင်တာတော့ဘုရားကိုချီးမွမ်းဖို့ပဲ။ဒါပေမဲ့နောက်စာသားတွေကြောင်းလိုက်တော့ဘဝဆက်တိုင်းတော့မလုပ်ပါနဲ့ခါကြောင်းဒီ။တကယ်တကယ်တော့တကယ်လို့ပြောချင်တာဘုရားကိုပြောဆိုလိုပါနဲ့တဲ့။ဘုရားတည်ရခုတော်တော့ဘုရား။ကျေးဇူးများကြီးပါတယ်။ဆိုပေမဲ့တချို့အတွက်ကတော့ချင်းလုံးပါတယ်ပေါ့လေ။မင်းနဲ့ကိုယ်အတွက်ကကြတော့ဘယ်လောက်အခုထိမဆုံးသေးတာလဲ။ဆိုတယ်လို့ပဲအခုချိန်မှာဆုံးသေးတဲ့လူရှင်ရှိနိုင်တယ်။သူတို့တွေကကမ္ဘာအရက်ချင်နိုင်သေးတဲ့လူတွေရှိတော့ကြတယ်။သူတို့ကမဆုံးသေးနဲ့ပဲ။အဆုံးပြီးသားလူဖြစ်တဲ့တော့ပေါ့လေ။ဘာဘယ်လိုပေးချက်လဲ။အဲ့ဒါလေးပါပဲ။ဘာလို့လဲ။မင်းကြီးချင်းချင်းသွေးနေမှဖြစ်နေတယ်။တော်တော်လေးမပါသေးမှာ။ဟယ်လိုလား။ဟုတ်တချို့ကြတော့เนาะတချို့မထူးသဖြင့်ဟိုကိုယ်ချင်းပြောသားတွေပေါ့เนาะတို့ကဘူဘူခဲလေခြေလာမြောင်းပေးလောက်တာတို့ကမသိကြတာမသိကြဘူးအဲ့ဒါလည်းမသိဘူးမသိဘူးဒီလိုရွေးပြပြောလို့လည်းမရဘူးဟိုတို့ကတိုင်းသားတွေရိုးတယ်ရိုးတယ်တော့ပေါ့เนาะအရေးကြတာအကောင်ကြီးအကောင်ပဲကြတာတို့ကမတွေ့ကြသေးဘူးအဲ့ဒါမဖြစ်တဲ့အခါကျတော့ဒါသူ့ရဲ့မိန်းကလေးတွေတက်ခါကြည့်လို့လည်းပြောလို့မရဘူးယောက်ျားလေးတွေတက်ခါလည်းတက်သည့်ရှိရှိနဲ့ကိုချိကနာရမှာပေါ့နော်အဲ့ဒါကိုသိပြီးပြီးတော့ဟိုအချင်းချင်းချစ်ကြပါလားတကယ်တော့ဟိုကိုရှာတဲ့လူရဲ့အဝေးမှာပဲကဘာနဲ့အဝေးဆုံးနေရာကိုကဘာနဲ့ရမ်းဝေးရထိတတ်ကြတယ်ဒါပေမဲ့မိမိလေးမှာရှိရတဲ့အကြောင်းကြော်ပြီးကြည့်ကြတယ်တကယ်တော့အကောင်းဆုံးကကိုယ့်ရဲ့မိန်းမမှာရှိရပြီပဲအောင်းလုံးပေါ့နော်ဒါဆိုရင်ကျွေးလိုက်တဲ့ဗိုက်တင်များတော့တော်အားရှိမဲ့ပုံမျိုးသူတို့လေးတွေကြည့်ရတာညာလေးချက်လေးတွေနည်းနည်းရှိလာတယ်ဘာပဲပြောပြောကျွန်တော်တို့လည်းဆင်ပြေပါပါတယ်ဆက်ကလည်းကြောင်းကလည်းကြောင်းမှဖြစ်ပြောင်းနေပြီကြောင်းလို့ကြားတယ်ဘာလဲတို့ချင်းယောက်ျားလေးကြားတာချင်းချစ်တယ်လို့မပြောချင်ဘူးသူတို့ငွေချင်းလို့လို့ခင်ဖြစ်တာမင်းလေးကြတော့တကယ်ကြီးမဲ့လေးဆိုပြီးหนีလိုက်တော့တာလေအဲ့ဒီမှာတချို့တခြားကောင်လေးကြတော့အရန်ယူရတက်ကြလေတွေ့တာတက်ကြဆိုတော့ဟိုကိုယ်လူမျိုးကောင်ပါလေးတခြားလူတော်ခါသွားလို့မပြောနဲ့နော်ဟာသူရတယ်လေလူလေးရဲ့လေဒါလို့သူ့ကိုကဟုတ်ပြီမျိုးသားတွေကဒီကဏ္ဍလာပြီဘယ်လိုလဲကတရားလုံးလို့ပါကျွန်တော်ကရေးလေးပါချက်ပြန်ဟိုမဆုံးနေတာမင်းလေးပြတဲ့တော့မင်းလေးပဲဖြစ်ပြီမင်းလေးကိုသာအဲကျွန်တော်ရောင်းချက်ကြောက်ပုံပေါင်းဆရာဘုရားကတော့ကျန်သားလေးတွေကိုသာပြောပြီးဟောတကယ်တက်ရှင်ပေးတဲ့1500เนาะ1500ဆင်ကတ်ကျောက်ကတ်ဟောအားလုံးတော့ပြည့်တဲ့ဆင်ကတ်ပဲအဲမင်းကလည်းဗေဒမှာရသားလေးတယောက်စားတော့ဘူးရှင်းပြီလေဆိုတော့ဘုရားမယ်တတ်မှတ်လို့ရတဲ့ခံစားမှုတွေအဲဆရာပေါ်ကြီးကတော့ယောက်ျားလေးတွေကတော့မင်းလေးတယောက်ကိုပဲချင်းဘယ်လိုမျိုးခံစားမှုတွေကြုံလာတယ်ဘယ်လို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 မျိုးရှင်းပြီလို့ပြောလို့ရတယ်ခံစားမှုတွေစားတယ်ဘုရားကျွန်တော်တိတ်လို့မေးတယ်ဘောနော်အခုကျွန်တော်ပြောချင်တာဥမာကျွန်တော်ခေါင်းကလေးတယောက်ပြည့်တယ်ဒါပေမဲ့တစ်ခါကြရဲ့ဒါဥပမာတော့ကျွန်တော်တကယ်ထင်ပါပါဘူးကမနာဒီဥပမာတော့မလေးတယောက်ကြာပြည့်တယ်ပေါ့နော်ဒါပ
ဲ့အဲ့ကောင်မလေးကိုဆိုတော့ဒီကကြိုက်တာမကြိုက်ဘူးလေဒါပေမဲ့ဒီမှာပတ်သက်တဲ့ခံစားမှုတွေတစ်ခါကျကျွန်တော်ခံစားနိုင်တယ်ဒါပေမဲ့အဲ့လိုခံစားနိုင်တဲ့အချက်လို့လည်းပြောလို့မရဘူးဒါပေမဲ့ဘယ်လိုမျိုးခံစားမှုတွေရောက်ကြရင်ထိုင်းတာတွေဒီရောက်ကြပြီရောက်ပြီဆိုရင်အချက်လို့သတ်မှတ်လို့ရပြီလေဘာမှမရှိဘူးဘာမှမလုပ်နိုင်ဘူးဆိုတော့ဘာမှမလုပ်နိုင်ဘူးဆိုတော့ပြောပြပါမယ်အပေါ်ပြရတော့ကျွန်တော်ရဲ့အဲ့ဒါလေးအဲ့တော့ဘယ်လိုပြန်ပြီးသုံးပြပါ့မလဲ။အာမင်။ဘုရားဘုရားနဲ့တော့ဟုတ်တယ်။ဟုတ်တယ်။ဒါကဆုံးဖတ်ချက်လိုက်တာ။မဆုံးသေးလို့ပေါ့။ကျွန်တော်ချက်ဝါရှိတဲ့ပုံကိုရှိတယ်လို့ကျွန်တော်ထင်တယ်။တရားလူမျိုးလေးကမေခုံးပါဒီလိုပါပဲချစ်တတ်ပါလားဟိုတော့ချစ်ဟိုတော့ချစ်ခူးပါလားခလုံးကြတော့ခံစားတဲ့အချိန်ရှိတယ်လက်ကိုကြည့်တယ်ဒီတိုင်းကြည့်နေရင်းတဲ့ကိုရင်တုံတာတော့ပါရှိတယ်ကြည့်နေရင်းတဲ့ကိုကြော်တဲ့အချိန်ပဲရှိတယ်ဒီတိုင်းကြည့်နေရင်းတဲ့နောက်ကောင်လေးပြောတာသူ့တော်တော်စကားပြောရဲ့အဲ့တယောက်ကိုဘာရှိလို့မရတဲ့အချိန်တွေရှိတတ်တယ်အဲ့ဒီအချိန်တွေလည်းရှိတတ်တယ်နောက်ပိုင်းကျတော့ကျွန်တော်လည်းအဲ့နောက်ပိုင်းဆက်မကြောနိုင်ဘူးကျွန်တော်လည်းအဲ့နောက်ပိုင်းဆက်မကြောတော့ဘူးအဲ့ဒါအစစ်တကနေလည်းဇာတ်ရအောင်ကျွန်တော်ဆက်ရမစတဲ့ဘက်ကနေပြန်ခဲ့ပြိုပါလေမို့အဲ့လိုအစီအစီကြီးညောင်းညောင်းမလို့တတ်ဘူးကြိုက်ကြိုက်တယ်မကြိုက်ဘူးကြံလို့ဒီခါလေးပြောမှာနော်တရားသုံးသိအခုယူသုံးသိယောက်ျားလေးရဆောင်းအောင်သူချစ်လာတယ်ခါလေးချစ်ဘူးဆိုတယ်အရန်ပဲနေရတယ်သုံးသိထင်တာကခေါင်းလေးမေးရဟိုဆက်ကြောင်သက်ဖောက်တော့ကြိုက်တာကချစ်ဘူးပေါ့နော်အဲ့ဒီခုကခွဲရတယ်ခဲ့ဟိုကိုကြိုက်တဲ့ယောက်ျားလေးလည်းရှိတယ်သူ့ကိုကျွန်တော်ချစ်တာမို့သဘောကျတယ်ဆိုတာမရှိလို့ရှိတယ်။အဲ့ဒါတော့ဆယ်ကျော်သက်ပုံက73 74လောက်မှာပေါ့နော်။ဖျားကြောင်ထဲမှာအဲ့ဒီကိုကြီးကျောက်ကလာတယ်ဟာ။ဟိုတကယ်ကြီးနေစွစုပြီးတော့ဟိုဝိုင်းမိရင်ခုံကြတာပေါ့။ဒါပေမဲ့သူကကိုယ်ကိုကြိုက်မယ်ဆိုတော့အဲ့လိုမျိုးအချစ်ဆိုရင်အဆင်မပေါ့။သူ့ကိုသဘောကျတယ်ဆိုအဆင်ပေါ့နော်။အဲ့ဒါမျိုးရှိတယ်။အချစ်ကကြတော့ဟိုကြိုက်တယ်မထူလို့ထင်တယ်။အချစ်ကကြတော့သူကပုံမှန်တစ်ခုကြိုက်တယ်ဆိုတဲ့နေရာမှာဆန်တယ်တတ်မှတ်ချက်ရှိတယ်။အရက်ရှိလို့ချောလို့ပြီးတော့တန်းထဲမှာပုံပြတာဖြစ်လို့အဲ့ဒါဆိုတော့ကြိုက်တယ်ပေါ့။ချစ်တာကြလို့မဆိုင်ဘူး။ तू ကကိုယ့်အတွက်ဟိုကောင်းသူပေးပေးမပေးပေးဟိုသူ့မှာချောတဲ့အချက်ကောင်းတဲ့အချက်ရှိရှိမရှိရှိသူ့ကိုကိုကကြွေဦးကြွေနေချစ်လို့ချစ်တယ်အဲ့ဒါပြောတာ။ဒါကမျိုးဆိုနေချစ်လို့ချစ်တယ်သူ့ပေါ်မှာဟိုအရန်ကိုပေးဆက်ချင်တယ်သူ့ပေးဆက်လို့ဆိုပါပဲ तू ပြောရင်ကိုဝမ်းသာတယ်ပြီးတော့ဟိုသူစီတရားကိုပါဖြစ်ကြည့်လို့အသိမနော်အဲ့ဒါမျိုးဆိုရင်အချစ်လို့ထင်တယ်ဒါမဲ့တော့အဲ့စစ်ကြော်သွားပြန်တယ်ဘာမှမဟုတ်တော့ဘူးဒီကအချစ်လို့ယူပြီးသွားလို့ခဲတော့အချစ်ဆိုတာနည်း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 ကြာရင်ကြောက်သွားတယ်ဘာမှမဟုတ်အဓိကနောက်ဆုံးအင်းအောင်ကြာပြီးတော့ဘာမှကြောက်ဒီကဲတော့သစ္စာရှိဖို့နဲ့မေတ္တာဒါရီအားလုံးနဲ့ထပ်မှာတော့တင်ရောက်ဖို့ဘုရားကိုကြောက်တဲ့လူဖြစ်မှာပေါ့နော်တရားကိုကြောက်ပါမယ်ဒီအိမ်တော်ကကိုယ်ကကိုယ်ခိုင်နေတိုင်းအချစ်တွေမြစ်တာရတော့တနည်းတော့မှဒီကိုယ်လုံးလွတ်သွားတယ်ဒါကသူရဲ့ဆွေးကြောတော့ပါပဲဝေဒနာချမ်းအတိုင်းပါဝေဒနာဆရာလည်းပြောချောင်းဒီရဖို့အချစ်နဲ့ပတ်သက်တာကမီးတော့ပါဘူးပြောတော့ပါဘူးဟိုမဆုံးသိန်းကတခါတလေအဲကိုစဉ်းစားထားတယ်လို့အဆင်မပြေဘူးပြီးတော့ကိုမျိုးလင်းထားတယ်လို့အဆင်မပြေတဲ့ခါကျရင်ဘယ်လိုကြော်လွားပြီးတော့ဘယ်လိုဖျားဆင်းမှာဘယ်လိုစက်ကပ်တယ်လို့ဘယ်လိုကြော်လွားတယ်လဲဆိုတာအဲ့ဒါလည်းသိချင်တယ်လောကမှာတော့ရေလိုဖြစ်လာတော့ခက်ခဲတွေရတော့တော့အများရှိပါဘူးခက်ခဲမရှိဘူးဆိုရင်ကိုကတော့ဒါမှမဟုတ်ဘူးဘုရားလည်းတော့ကမ္ဘာနဲ့ရှိတဲ့ကမ္ဘာတို့ခက်ခဲတွေပြီးသားလဲဆိုတော့အရင်အစီအစဉ်လို့ရှိသူ့ကိုမေးမှာပေါ့လူတွေအခက်ခဲရှိမှပဲဘုရားကိုလို့ဝင်တာများတကယ်ကြောင့်စင်ကြည်ပြီးဆိုတော့မှ
ကိုကိုယ်ရောင်မှဘုရားကိုလေးလေးချုပ်ခြင်းရရှိတယ်။ကိုယ်စင်မပြေမှုတွေချုပ်မယ်ဆိုတော့ကိုဘုရားကိုပြန်ပြီးတိုးဝင်လို့နော်။ပြီးတော့အလုံးခေပေါ်ဖြစ်ဖြစ်စိတ်ညစ်စရာတွေရှိလို့ရှိရင်လည်းကျွန်တော်တော့ဘယ်မှလည်းမကောင်းဘူးဆီးပွေးရ။ဘုရားဆိုတော့ဖြစ်တော့ခါကြရင်ချမ်းသာတဲ့ဘဝဖြစ်ဖြစ်ပြီးတော့ဘုရားကြောင့်မှလည်းဒီနေ့ဒီမှာဟောတာဒီနေ့သက်သက်ထက်တဲ့အမြဲအများကြီးကိုခေါ်ဖြစ်စီတယ်ဒီကဒီသားစုပေါ်နော်ဒီသားစုအပြည့်အဝနဲ့ဒီသားကြောင့်လည်းဒီဆုံးမင်းလေးမဆုံးတော့အမေရောဒီသားကအမေကအတော့အမေပြောင်းနေတဲ့စုတောင်းပြီးနေပြီးတော့ပြီးတော့အမဆုံးကိုယ်ကသားလေးရှိရောသားလေးရတယ်အဲကိုယ့်ရဲ့အလုံးပါလို့ဖြစ်ဖြစ်ဘယ်နေရာမှာလို့ဖြစ်ဖြစ်အရင်တော့ခလေးရလာရင်တော့ကိုယ်အလုံးဖြစ်တယ်အရင်လုံးရှုပ်တယ်လို့ပေါ့မထင်တာဒါပေမဲ့ဒီသားလေးကိုဖေရအောင်ပြီးပြီးတော့သူ့ကိုမွေးလာခြင်းအဖြစ်သူ့ကိုကိုယ်မွေးတာသူ့စီရတယ်ကိုပြန်ပြီးတော့အားခင်ဖြစ်တယ်လို့နော်ကျေးဇူးတင်ပါတယ်ဘုရားကိုကျေးဇူးတော်ကောင်းပါတဲ့ရှင်တို့ကိုသိရမယ်ခေါင်းပြင်ရတယ်ပြီးတော့ဘုရားကြောင့်လည်းပါဘောလို့ရှိတယ်တခါတလေဒေသနာအဲ့ဒီလေဟောကြားတဲ့ဒေသနာအစ်ကကို့အတွက်ခေါင်းဖြစ်ချင်မှဖြစ်တယ်ဟိုသူများတွေသက်သက်ခံတဲ့အချက်တစ်ချက်ကလည်းဖြစ်ဖြစ်တကယ်ကိုဘုရားရဲ့ဒုက္ခပတ်တော်အဲသူတို့အသက်တာမရှိရဲ့သက်သက်ခံချက်တွေဆိုတော့ကို့အတွက်တော့အားရင်ဖြစ်တယ်တခါကျရင်တကယ်ဒေသနာဟောတဲ့ဒီနာဟောကြားချက်တွေထပ်တော်မှာဟိုကိုဖတ်မိရဲ့ကျမ်းချက်တွေတစ်ချက်ဖြစ်ဖြစ်သတိခံချက်တွေဒီခေါင်းအဖြစ်ဒီအပိစ္စာတွေတစ်ခုကိုအတွက်အားရမြန်လည်းဖြစ်စီနေတယ်နော်အဓိကတော့စိတ်ပြားအားခဲ့တဲ့ခါတိုင်းမှာဆူတောင်းနေကျမ်းစာပြန်ပြားပြီးတော့ခေါင်းအင်းဆိုသေးလို့ပြောလို့လေဟိုအခုချိန်ကြီးတော့ပြန်ပြီးမလဲအောင်ဟောပါဦးဟိုမြန်ဘုရားနဲ့ပြောခွင့်ဒီအသက်တာရှိအောင်လုပ်ရမှာပေါ့နော်။ဒီလိုလောကရှုပ်ထွေးတဲ့ခါကျတော့ဘုရားလူကြီးကဘာလဲအလုံးစုံစတဲ့ကောင်။ဘာလို့လဲ။ဒီကောင်ဘုရားရှင်နဲ့ဘယ်ရှင်နဲ့။ဘုရားရှင်နဲ့ဘယ်ရှင်နဲ့။ဘုရားရှင်နဲ့ဘယ်ရှင်နဲ့။ဘုရားရှင်နဲ့ဘုရားရှင်နဲ့လောကကကြားမှာလက်သက်ရှင်နေတယ်လို့ကျွန်တော်မြင်တဲ့အချိန်ရှိတယ်။တခါအချိန်ကပါလဲဆိုတော့ဘယ်ဆန်နှုံးနဲ့သက်ရှင်ကြလဲဆိုဘုရားကြောင့်မှဆိုဘုရားရဲ့ဆန်နှုံးနဲ့သက်ရှင်ကြတယ်။ခရီးရန်ရဲ့ဆန်နှုံးပေါ့ဒီတော့ပြောပြောမယ်ဆိုတော့ခရီးရန်ရဲ့ဆန်နှုံးနဲ့သက်ရှင်ကြတယ်။ဒါပေမဲ့အချိန်ရောက်ပြီဆိုရင်အချိန်ရဲ့ဆန်နှုံးတိုင်းဖြစ်သွားခံတော့ဘုရားကြောင့်မှအနေနဲ့တကယ်သုံးဖြူလေးအချိန်ရောက်တော့လေသုံးမဲ့ဖြစ်သွားခံတော့အဲ့ဒါကတော့ဟိုရွေးပါစာများတွေ့တဲ့တကယ်ကိုစိတ်ပေါ်မှုပဲရမ်းခက်ခဲတယ်။အဲ့လိုလူငယ်လည်းအများကြီးလူငယ်များလည်းအများကြီးကြုံရတယ်။ဟိုတခြားသုံးလုံးနဲ့ခေါ်မှာဆိုကျွန်တော် peer pressure လို့လည်းကျွန်တော်ခေါ်လို့ရှိတယ်။အဲ့လိုစုံစမ်းအောင်ဖြစ်ခြင်းကိုကြုံနေတဲ့လူငယ်များဟိုမှစုံစမ်းနေတဲ့ဘယ်လိုမှပြေးချင်တယ်။ဟိုမှဒီမှလေးကကောင်းရှုပ်ဘက်တစ်ဘက်သွားမယ်ဆိုရင်ကစုံစမ်းခြင်းကလာပြီ။အချင်းချင်းပြောချင်းဆိုင်လဲပေါ့လေအမဆောကိုယ်ပြောနေလို့ပဲတော့နော်ဘင်းရဆိုလဲကိုကလည်းသူ့ဘူးပဲဖက်ရှင်လို့ဆိုနော်ဒါကြောင့်မှပွားကြတယ်ပြီးတော့ဘောပဲချင်းတွေဆိုခဏရှာဟဲ့လိုက်ပါပါနေချင်းတွေ့ပါလေလဲလာပြောနေတယ်ကိုကလည်းလည်းလို့ဖက်ရှင်တယ်အသက်ရှင်တော့လူငယ်လေးရဲ့အဖြစ်ကိုလည်းရမ်းစားနေတယ်ကိုကလည်းကြုံတဲ့ခါမှာတော့မရှောင်နိုင်ဘူးအဓိကရုံးချစ်သူတာပြီးရောက်စီတိုင်းဟိုစားဖြစ်အောင်လည်းဖြစ်အောင်ပေါ့နော်ကိုယ်ရဲ့အသက်တာကိုအဖြစ်ပုံသက်တွေဖြစ်စီရမယ်ဆိုတော့စိတ်ယူခံယူချက်မျိုးနဲ့အသက်ရှင်တဲ့ခါကျမှပဲကြာရင်ကျုံသွားနိုင်တယ်လို့ဆိုတော့ဟုတ်တယ်ပြီးတော့လူငယ်တွေလည်းဟိုအများကြီး challenge ရှိတယ်ကိုကတခုအလုပ်လုပ်မယ်ဆိုရင်အောင်မြင်တဲ့ဘဝကိုရောက်ခဲ့ဖြစ်ပြီးဘယ်လုံးမှမဆိုတော့ဘူးဘုရားဆိုတော့လောကမှာလည်းဖြစ်ဖြစ်ဟိုအလုပ်ကိုလေးစားမှုကနော်အလုပ်ကိုလေးစားမှုအဲ့ဒါကြီးတော့ဘုရားဆိုတော့ရှိတယ်ဒီမှာ change တယ်ဆိုရင်ကိုကတကယ်လို့မသွားနိုင်ဘူးမသွားနိုင်ဘူးဆိုရင်မသွားနိုင်တဲ့အကြောင်းပြောရတယ်။ဒါရီတော့လည်းညမဆိုတာဒီကလေးချင်ပြန်လို့။ဒါပေမဲ့ဒီမှာတော့ဟိုဂရိတိမှုပေါ့နော်။ကိုကပြောပြီးလာမယ်ဆိုလာမယ်၊သွားမယ်ဆိုသွားမယ်ဗျာမျိုးမှာပြီးတော့ကိုကဒီတစ်ခုကိုအရင်ဖြစ်ချင်တယ်ဆိုဒီအရက်ဖြစ်ချင်၊ဟွာလည်းဖြစ်ချင်၊ဂီတာလက်တိရင်လည်းအကြီးလည်းဆွဲချင်ငါ့မျိုးမျိုးပဲဂီတာပြီးမဲ့ဆိုလည်းဂီတာကိုစဉ်းစားကြည့်။အကြီးဆွဲမဲ့ဆိုလည်းတကယ်ကို special ဖြစ်အောင်ဆွဲပါလိုက်။သွားမယ်ဆိုလည်းပြန်လာနေအောင်ပို့လိုက်မယ်။ပြီးတော့မကျိုးသားခင်မှာငါတို့ကတော့ဘာဖို့တော့တည်းပြန်မဟုတ်ပဲတကယ်ကိုတော့မအောင်မအောင်မြင်ချစ်လုပ်မယ်ဆိုတော့စိတ်မျိုးနဲ့ပ
ဘုရားကလည်းအာကိုကိုနိုင်ကလည်းကျူးသားပါတော့။ဥမာကျူးသားမှုရှိပြီးတော့ဘုရားကပါဝင်လည်းငါဖြစ်မယ်။ဥမာဘာမှမရှိလည်းဘုရားလည်းအားကိုးမယ်ဆိုရင်ငါလည်းမဖြစ်နိုင်ဘူး။ဒီခုစလုံးရှိသွဲပြီးတော့ဟိုဆက်ပြီးရှာဖို့ဝဲရှိဖို့တော့မဖြစ်ပါနဲ့။ဝဲရှိဖို့ရဲ့အလုပ်ကိုဒေသဖို့ရဲ့ဘာမှဆိုဟိုရောင်းမှတီးရောင်းမှမဟုတ်ပဲနဲ့စွတ်စွတ်နည်းနည်းလေးနဲ့ကိုယ်စိတ်ကမှဘာဖြစ်ချင်ဆုံးလဲ။ငါနောက်ငါနဲ့ဆိုတာဘာဖြစ်ချင်လဲ။နောက်ခုနဲ့ဆိုတာဘာဖြစ်ရမလဲဆိုရဲကိုယ့်ရဲ့ plan နဲ့ပို့ထားတဲ့ဒီချမ်းစိတ်ထဲမှာဒီမှန်ချက်လေးဆွဲထားပြီးတော့ဒီတိုင်းချိုးတာပါလို့ပြောလို့ရတယ်။တကယ်တော့ဆုံးတော့မဆုံးတဲ့အတွက်လည်းဆုတောင်းပြပါမယ်။ဘုံနဲ့ယူပါမယ်။ကျွန်ညီမတွေလည်းသူကြောင်းလူလာတန်းတက်ကြတယ်။တဲ့ခါကျတော့ဆရာမတွေကမေးတာပါမေးကြတယ်ဆိုတော့ဆုံးသစ်ပါနဲ့ဘာတော်လဲ။ဆုံးသစ်ပါညီမလား။အလုခဏခဏမေးကြတယ်အမျိုးတော်လေးဆိုပြီးဆိုလို့ကတော့ပြီးပြီပွဲပြီးပြီဇန်နာတော့ဆင်ပြေသွားပြီအဲ့လောက်ကြည့်ဦးမဆုံးသင်ရဲ့ဖြစ်ချင်းပြချင်းပေါ့နော်မဆုံးဘေးအောင်ရင်ချင်းကလူမျိုးဇန်နဲ့လူတွေအားလုံးလူကလေးတွေအားလုံးလာပြီးတော့လာလက်ခတ်သွားတော့ဒီအကျိုးဖြစ်စေရအတွက်လည်းတော့ကျေးဇူးတင်တယ်ဆူလာရဲ့နောက်တောင်းပေးဦးမယ်ဆက်လက်တောင်းပေးဦးမယ်နောက်ဆုံးအနေနဲ့မဆုံးသင်တို့ဖြားမှာများလဲဆွဲနေတယ်ဘောစဘာမချင်းတဲ့ဘုတ်ဒီဆိုပေဖို့မြတ်တာလက်ခံပါလေလို့အဲ့ဒါအဲ့ဒီစီစဉ်ပြီးသွားတော့ကျွန်တော်စိတ်စိတ်လေးပဲနေပါတော့Thank you.
ကျမကဘယ်တော့မှအရှုံးမပေးပါနဲ့တော်တော်လေးနဲ့ဆိုတော့ဆိုလိုတာတော့ဘယ်တော့မှလက်လို့မခံနိုင်ဘူး။ကျမရှင်းကိုအခက်ခဲတွေဘယ်လိုပဲကြုံနေမလဲတဲ့။ကျမလာပြီးတော့တွေ့ပါမယ်။ဘယ်အချိန်ကြီးလဲတော့မေးပါနဲ့။ကျမကဖြစ်အောင်လုပ်ပါမယ်။အချိန်ကာလကြီးဆိုတာအရင်ကြီးကြီးပါဘူး။ကျမလာမှသိချင်ပါလေ။အဲ့ဒါကြောင့်ကျမရဲ့အချက်တွေကိုဘယ်တော့မှလည်းလုံးမခံပါနဲ့ကျမကိုဘယ်တော့မှကျမကိုဘယ်တော့မှအရှုံးမပေးပါနဲ့ကျမလည်းဘယ်တော့မှအရှုံးမပေးပါဘူးကျေးဇူးပြုပြီးတော့ပြန်ချစ်ပါတော့တဲ့အရေးစားဆောင်ဖြစ်ပါလေသူများရေးစားရတဲ့စာလေးကိုကျွန်တော်ကပြန်ပြီးတော့ဟိုအောင်လို့ကျွန်တော်ပြန်ပြီးတော့ဆုံးမဖြစ်ပါနဲ့ပြန်ချစ်ပါတော့ငောင်းတယ်တော့ပြန်ချစ်ပါဆိုတာဒါလည်းမလား I really know my hand my heart baby not to change youGrandpa Kevin needs his coat and he sure it belongs to me. He said, boy, you might not understand, but a long, long time ago. Grandma said he didn't like me enough, but I loved your grandma so.We have this crazy plan to be and run away together. Get married in the first time we came to live forever. But nailed to the tree when we were supposed to meet instead.This is what it says. If you get there before I do, don't give up on me. I'll meet you where my chores are true. I don't know how long I'll be, but I'm not gonna let you down. Darling, wait and see. And between now and then, till I